ပမာပြည်သူတွေအနေနဲ့ဒီ NLD အစိုးရရဲ့လှုပ်ဆောင်ချက်တွေအပြောင်းလဲတွေဟာနှိပ်ကွေးနေတယ်ဆိုပြီးတော့မှအားမလို့အားမရမှုတွေရှိတယ်2019တနှစ်လဲခုဆိုရင်ကုန်ပြီပေါ့နော်2019ထဲမှာ NLD အစိုးရပြောင်းလဲမှုမရှိဘူးလားဆိုတော့ရှိပါတယ်ပြောင်းလဲမှုလည်းရှိတယ်တိုးတက်မှုလည်းရှိတယ်ဒါပေမဲ့အင်မတန်ကိုငင်သာနေတဲ့အတွက်တိတ်မသိတာဘူးပေါ့ငင်သာနေတာဘူးတွေ့ရပါတယ်အဲ့တော့ပြန်ခြုံငုံကြည့်လိုက်ရင်တော့ရခိုင်ရေးလိုဟာမျိုးဆိုကြည့်လိုက်ရခိုင်ဆိုရခိုင်ပြည်သူတွေတအားကိုတိုးတက်သွားမှာအစိုးရရဲ့အကောင့်သူတို့တွေတအားတိုးတက်သွားမှာ NLD အစိုးရကလူကြီးပိုင်းကလည်းတအားအလုပ်လုပ်ပါတယ်အဲ့တော့ကျွန်မဖြစ်သိချင်တာတော့2018မှာဟိုစီးပွားရေးကိုအထူးဖွံ့ဖြိုးတိုးတက်စေချင်တယ်စီးပွားရေးဆိုတာကကျွန်မတို့ဒီနေရလူတွေအတွက်ပို့ပြီးတော့လေအောက်ခြေလူတန်းစားတွေအတွက်ပို့ပြီးတော့စီးပွားရေးဖွံ့ဖြိုးတိုးတက်စေချင်တယ်တော့တိတိတတ်တာလေးတိုးတက်စေချင်တာပေါ့ပြည်သူပြည်သားတွေကတော့ NLD အစိုးရဘက်မှာအပြည့်ရှိပြီးသားအဲ့တော့လိုအပ်လို့ရှိရင်ပြည်သူတွေရဲ့အင်အားကိုလည်းတုံ့ပြန်လိုက်ပါပြောင်းလဲခြင်းတွေတိတိတတ်တာလုပ်ပလိုက်စေချင်တယ်ကျွန်မကတော့ပြည်သူတွေကလည်းအဆင်သင့်ပဲစိုးရဘာခိုင်းမလဲပြည်သူကလုပ်ပေးဖို့အဆင်သင့်ပဲဒီ2018နှစ်သစ်မင်္ဂလာတခုကိုလည်းကူးပြောင်းလာခဲ့ပြီပေါ့လေကူးပြောင်းလာပြီဆိုတော့2018နှစ်သစ်မင်္ဂလာအခါတော့မှာကဘာသူကဘာသားနဲ့တကွာမြန်မာနိုင်ငံလူနိုင်ငံသားအလုံးလေးတဝဘောတဝအပြန်အလှန်မေတ္တာစိတ်တွေနဲ့ကျမ်းကျမ်းမာမာချမ်းသာသာတူးတက်ဖွံ့ဖြိုးကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ရန်ကုန်မြို့မှာဆိုရင်တော့ IPS ကားတွေပြောင်းလဲတာအပေါ်မှာလူတွေစောပိုင်းကအတန်ထွက်ခဲ့ပြီမယ်လို့နောက်ပိုင်းမှာတော့ဒီအစဉ်ပြေချောမွေ့နေတာကိုတွေ့ရတယ်ပါပြီးတော့မှအခုလုပ်နေကြတဲ့ရက်ွက်အုပ်ချုပ်ရေးမှုအသစ်ရွေးချယ်မှုတွေတပီလုံးတိုင်းတာနဲ့ပြုလုပ်နေတယ်အတန်လေးထွက်နေတယ်ဒါတွေဟာကောင်းမွန်တဲ့လက္ခဏာလို့ပြောလို့ရပါမယ်လို့ကျွန်တော်တို့2008အခြေခံဥပဒေအောက်မှာအထွေထွေအုပ်ချုပ်ရေးဦးစီးဌာနပြည်ထောင်စုဝန်ကြီးဌာနဟာဒီစစ်တပ်ရဲ့လက်အောက်မှာပဲရှိနေတယ်ဆိုတာကိုတော့ကျွန်တော်တို့ဟိုပြည်သူတွေအနေနဲ့အကျဉ်းနှံ့မှုတွေတွေ့နေရသေးတယ်ရောစရာလေးတွေကတော့2019မှာတိုင်းနိုင်ငံတစ်ခုလုံးပေါ့လေအနေထားအနေနဲ့ဦးစင်းတို့ကတော့ပေတံတိုင်းလို့ရှိရင်အများစုဖြစ်တဲ့စင်ရသားနဲ့လူလက်တန်းစားများအဲ့ဒီပုံကူဒီတိုင်းပြည်မှာဘလို့နေထိုင်စားတော့ကြတယ်လေအဲ့ဒီအနေထားကိုဦးစင်းတို့ကြည့်တယ်ကြည့်တဲ့အခါကျတော့2019မှာလဲတင်းတောင်တင်းတယ်စင်တီတော့မရောက်ပါဘူးတိုးတော်လည်းရုပ်ပြက်စင်ပြက်လည်းမဖြစ်ခဲ့ကြဘူးအဲ့တော့2018မှာတော့တိတိတတ်တာပြောင်းလဲမှုတွေကျွန်မကဖြစ်စေချင်တယ်အထူးသဖြင့်စီးပွားရေးပေါ့ကျွန်မတို့အောက်ခြေလူတန်းသားတွေကစီးပွားရေးကြက်တော်တော်ကိုကြက်တဲပါတယ်အဲ့တော့စီးပွားရေးကိုတော့ထူးထူးခြားခြားပြောင်းလဲစေချင်တယ်